professional advanced တန်းအကြောင်းစီကြောင်းသားများအားလုံးမင်္ဂလာပါကျွန်တော်တို့အဲပြီးခဲ့တဲ့အပိုင်းမှာတော့ database MySQL database နဲ့ပတ်သက်ပြီးတော့အဲဒီ command line အနေနဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့အာလေ့လာခဲ့ကြပါတယ်အဲ့တော့ကျွန်တော်ဒုတိယပိုင်းကိုရှင်းဆက်ပြီးတော့လေ့လာကြမှာဖြစ်ပါတယ်အားလုံးပဲဒီသင်ခန်းစာတွေကိုလိုက်ပြီးတော့လေ့ကျင့်ထားပါလိုက်လုပ်ထားကြပါဟုတ်ကဲ့ကျွန်တော်တို့ရှင်းဆက်ပြီးလေ့လာကြအောင်ဗျအဲကျွန်တော်တို့ဒီ command line အနေနဲ့ကလေ့ကျင့်ထားဖို့လိုတာပေါ့နော်အဲ့ဒါမှဟိုကျွန်တော်ဒီ online ပေါ်တက်တဲ့ခါကြလို့ရှင်ပို့ပြီးတော့အဆင်ပြေမှာเนาะအဲထုံးစံတိုင်းကျွန်တော်တို့ -u minus u အော် -root minus minus p ကျွန်တော်တို့ okay အဲ့ဒီပြီးသွားပြီဆိုရင်ကျွန်တော်တို့ database ကြီးကြည့်နေတယ်ဆိုရင် show database အဲတော့ကျွန်တော်တို့က wpa 34ဆိုပြီးပေးထားတာเนาะအဲ့တော့ use wpa 34 use ပြန်လုပ်မယ်အဲ့တော့ table တွေအားလုံးကြီးကြည့်နေတယ်ဆိုရင် show tables okay အဲ့တော့ show table ထဲမှာ students ဆိုတဲ့ table ရှိတယ်အဲ့တော့အဲ့ table ထဲမှာရှိသမျှအားလုံးကိုကျွန်တော်တို့ကြည့်နေတယ်ဆိုရင် ds ခဏလေးတကောင်းနည်းနည်းလေးအပေါ်နည်းနည်းကျန်အဲ့တော့ DSCRIB C sorry DSCRIB describe student ရဲ့ student ဆိုပြီးတော့ကျွန်တော်ခေါ်လိုက်ရင်သူထဲမှာ ID နဲ့ email date ရရှိတယ်ပေါ့နော်အဲ့တော့အဲ့ထဲမှာကျွန်တော်တို့ကဥမာ field တစ်ခုထပ်ထည့်ကျင်တာပေါ့ address ဆိုရယ် field တစ်ခုထပ်ထည့်ကျင်တာပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့အာ table တွေကိုပြန်ပြီး column တွေပြန်ပြီးတော့ပြင်ကျင်တယ်ဆိုရင်ဘယ်လိုသုံးရလဲဆိုတော့ ALT ရ order ဒီမှာအသေးလေးရေးလို့ရတယ်နော် order table နာမည်ကဘာလဲဆိုတော့ student ဆိုတဲ့ table ကိုပြင်မယ်နောက်တော့ add เนาะဟိုပါပေါင်းထည့်မယ် add ဘာထည့်မလဲဆိုတော့ဘာထည့်မလဲဆိုတော့ ADDIE SS address ဆိုတာကိုထည့်မယ်သူ့ရဲ့ address ထည့်မယ်သူ့ရဲ့ဟာက var ch ရာ var car 255 var car 255ဖြစ်မယ်နောက်တော့ aft ရာ after ပေါ့เนาะကျွန်တော်ဒီနားမှာစလုံးအကြီးတွေနဲ့ရေးတာကိုဒါဟိုက comment အနေနဲ့ပြောပါမယ်အဲ့ဒါကို MySQL comment လို့ခေါ်ပါတယ်ဒီ command line ဒီ command line တွေကနားလေလွယ်ပါတယ်เนาะ ALT က ALT က order ဆိုတာပြောင်းပါဟုတ်ပြီเนาะဘယ် table ကိုပြောင်းပါဘယ် table လဲဆိုလို့ရှိရင် student ရဲ့ student ဆိုတဲ့ table ကိုပြောင်းပါ add ထပ်ထည့်ပါဘာထပ်ထည့်မလဲဆိုလို့ရှိရင် ADDIE SS address ဆိုတဲ့ field ကိုထပ်ထည့်ပါ var ch ရာ car သူက var car ဆိုတဲ့ variable type ဖြစ်ပါမယ်နောက်တစ်ခါ aft ရ after ဘယ်ဟာရဲ့နောက်မှာထည့်မှာလဲဆိုတော့ name ရဲ့နောက်မှာထည့်ပါမယ်အဲအဲ့ဒါမျိုးပြေးရပါမယ် order ဆိုတာပြောင်းလိုက်ပါ table order table ဆိုတာပြောင်းလိုက် table ကိုပြောင်းလိုက်ပါဘယ် table လဲဆိုရင် student table ကို add ထပ်ထည့်ပါ address ဆိုရဲ field ကိုထပ်ထည့်ပါအဲ့ address ရဲ့ data type က var car 255ဖြစ်မယ်နောက် after ကျတော့သူ့ရဲ့နောက်မှာထပ်ထည့်ပါလို့ပြောတာ okay အဲ့လိုလုပ်လိုက်လို့ရှိရင်ဒါဆိုရင် query okay ဆိုတာတွေ့ရလိမ့်မယ် okay နောက်တစ်ခါကျွန်တော်တို့ပြန်ပြီးတော့ describe ပြန်လုပ်ကြည့်မယ်ဆိုလို့ရှိရင်အဲ့မှာဘာတွေ့မလဲဆိုတော့ address ပါထပ်ပြီးတော့ address ဆိုရဲ field ကိုထပ်ပြီးတော့ဝင်လာတွေ့ရပါလိမ့်မယ်ဒါကနောက်တစ်ခါ column ကိုပြန်ပြီးတော့ကျွန်တော်တို့ဖယ်ထုတ်ချင်တယ်ပေါ့ခုနကကျွန်တော်တို့ထည့်မိတာမှားသွားတယ်ပေါ့ address ကမှားသွားတယ်ဆိုရင်ဘာပြန်လုပ်ရရလဲဆိုတော့ပြန်ပြီးတော့ဖြတ်လို့ရတယ်အဲ့ဒါလဲ ALT က alter နဲ့ပဲ alter table တွေပဲအဲ့တော့ဘာဖြစ်မလဲဆို student ဒီ student ဆိုတဲ့ table တွေက drop drop ဆိုပြီးပေးပြီးလို့ပါတယ်နောက်တစ်ခါ ADDIE SS address ဆိုတာကိုကျွန်တော်ပြန်ပြီး drop ပြန်လုပ်ပါဒီနေရာမှာအာ alter table တွေဒါတွေကျွန်တော်တစ်ချက်သတိထားနော်ဒီ command line interface ကြီးကမေးဖြတ်မှာလားမဖြတ်ဘူးလား are you sure yes or no တွေဘာမှမေးမှာမဟုတ်ဘူးဖြတ်ချပလိုက်မှာနော်အဲ့တော့ data တွေရှိနေမယ်ဆိုရင်အရန်သတိထားဖို့လိုပါတယ်ကျွန်တော်တို့တကယ်လက်တွေ့ real world မှာကြတော့ continuous development တွေလုပ်တဲ့အခါအဲတတ်နိုင်တဲ့မြတ် fee တွေကိုမတုံးတော့လို့ရှင်မဖြတ်ဘဲနဲ့ထားပစ်ခဲ့တယ်ပြီးမတုံးဘဲနဲ့ထားလိုက်တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေလုပ်တယ်ဖြတ်ပြီးဆိုလို့ရှင်လည်းဘာလုပ်လဲဆိုတော့ fee တွေကတေးချအာလို့ရကင်းရလားဆိုတာတေချာပြန်ကြည့်တယ်နောက်တစ်ခုကဒီကျွန်တော်တို့ခုသုံးနေတာ relational database တွေပေါ့နော် relational database ဆိုတာတစ်ခုနဲ့တစ်ခုချိတ်ဆက်နေတာဗျဥမာအာကျွန်တော်တို့ခုသုံးနေတဲ့ဒီ student ဆိုတဲ့ database ထဲမှာက student sorry wpa 34ဆိုတဲ့ database ပေါ့နော်ထားပါတော့အဲ့ database ထဲမှာဘာတွေရှိလဲဆိုတော့ student တွေလည်းရှိတယ် class တွေလည်းရှိတယ်အာနောက်ပြီးတော့ d တစ်ယောက်ကဒီအတန်းမှာတက်နေတယ်ဆိုတော့ relationship တွေလည်းရှိတယ်အဲ့တော့အဲ့ဒါဒီအားလုံးမှာသူက drop လုပ်တဲ့ခါကြလို့ရှင်သွားပြီးတော့ထိမှာသွားပြီးတော့ဟို effective ဖြစ်မှာပေါ့နော်အဲ့ဒါကြောင့်မလို့အာဖြတ်တာတွေကအစားအားလုံးသတိထားပါ okay အဲ့တော့ကျွန်တော်ဖြတ်ချလိုက်မယ်ဖြတ်ပြီးတော့နောက်တစ်ခေါက် describe ပြန်လုပ်ကြည့်မယ်ဆိုရင် address b ပျောက်သွားတွေ့ရ address b ပျောက်သွားတွေ့ရပါလိမ့်မယ်အဲ့ဒါကကျွန်တော်တို့ column တစ်ခုဖယ်တာပါအဲ့တော့ကျွန်တော်တို့ပြန်ပြီးတော့ပြန်ထည့်ပါမယ် ALT ရ order table EL ဟုတ်ပြီ ALT ရ order table ဒီပဲဘယ်ကောင်းလဲဆိုရင် student ဆိုတဲ့ table ကိုဖြတ် table ကိုပြင်မယ်အာကျွန်တော်နောက်တစ်ခေါက်ပြန်ထည့်မှာနော် add ADDIE SS address တော့ဘာဖြစ်မလဲဆိုလို့ရှိရင် var car 255ဖြစ်မယ်ဒါမဲ့ address တွေကတော့တကယ်တမ်းတော့အဲ့လို var car 255နဲ့လုံလောက်လေးမရှိဘူးပေါ့နော်ကျွန်တော်တို့ဘယ်လိုထည့်ရလဲဆိုတော့ကျွန်တော်အာ MySQL data type တွေက MySQL data
TYP type ဆိုပြီးကျွန်တော်တို့ဒီမှာပုံနဲ့တခါကျွန်တော်တို့ရှာဘူးလေအဲ့ထဲကအဲ့ထဲကတင့်တော်တဲ့ဟာတစ်ခုနဲ့တုံးရတာပေါ့နော်ဒီမှာရှိရမှာဘာခါဆိုရင် string ကတော့0ကနေ255 ठी ပဲရတော့မလောက်ဘူးเนาะဒီလိုမျိုး test လို့ဟာမျိုးတုံးတာပို့အဆင်ပြေတယ်ဗျကျွန်တော်ဒီခေါက်တော့ကျွန်တော် test နဲ့ထည့်လိုက်မယ်เนาะ okay အဲ့တော့ခဏလေးဒီပုံလေးကိုကျွန်တော် open လေး new test sorry မဟုတ်ကောင်း open image new tab နဲ့ဖွင့်လာလိုက်မယ်เนาะ okay ဒါဆိုရင်ကျွန်တော်ဒီပုံလေးကိုကြည့်ထားလို့ရတယ် okay အဲ့တော့အဲ့ data type ထဲမှာရှိရဲ့ test ဆိုတဲ့ data type ကိုပို့ပြီးတုံးနေပါတယ်အဲ့တော့ဘာကားလဲဆိုရင် address the THC test ဆိုတဲ့ data type ကိုတုံးမယ်ဘယ်ကောင်းနောက်မှာထည့်မလဲဆိုတော့ AFD က after ဘယ်ကောင်းရဲ့နောက်မှာလဲဆိုရင် name ရဲ့နောက်မှာထည့်မယ် okay เนาะအဲ့တော့ကျွန်တော်တို့ပြန်ပြီး describe ပြန်လုပ်ကြည့်မယ်ဆိုလို့ရှိရင် ID ဆိုတဲ့ fee တွေ့မယ် name ဆိုတဲ့ fee လည်းတွေ့မယ် address ဆိုတဲ့ fee လည်းတွေ့မယ်အဲ့တော့ကျွန်တော်တခါလေးပြောချင်တာအဲ့ test မှာကတခါတော့ blog post ဆိုတာမျိုးတွေပေါ့နော်ကျွန်တော် blog post ဆိုတာမျိုးတွေဆိုလို့ရှိရင်ဒီ test နဲ့မလောက်ဘူးပေါ့နော်ဒီမှာကြည့်ကြည့်လိုက်ပေါ့ဒီကောင်က0ကနေပြီးတော့65535 character 65535 length အထိရတယ်ပေါ့နော်စကလုံး65000ကျော်လောက်တိရတယ်ဒါပေမဲ့အဲ့65000လည်းကျော်လာမယ်ဆိုရင် test ဆိုတဲ့ fee ကလောက်မှာမဟုတ်တော့ဘူးအဲ့ကျရင် median test ကိုသုံးရမယ် median test ကတော့တော်တော်လေးကိုတော်တော်ရှည်ရှည်ဝဝေးထိစမ်းတယ်အဲ့တော့ median test ရှိရဲ့နောက်တစ်ခါ long test လည်းရှိရဲ့ long test ဆိုရင်ပို့ပြီးတော့ဆန်တော့ဗောဒါပေမဲ့ data fee တွေကပြောရင်တစ်ချက်သတိထားဖို့လိုတာအဲ့ fee တွေကအဲ့လောက်ထိဟိုနေရာတွေယူထားတဲ့ခါကြလို့ရှင် memory ပုံမှန်နေရာယူတဲ့ပုံစံတွေလည်းကွဲပြားခြားနားတဲ့အတွက်ကြောင့်အဲ့ဒါတော့တစ်ချက်သတိထားဖို့လိုမှာဗောနော်အဲပြောရင်ဗျ test fee က0 to 65ဟို65000ကျော်ဆိုတော့ဘာဖြစ်ဖြစ်သူ့ပုံမှန် intensity ထောက်ချင်တယ်လို့ဘာလို့ဆိုရင်လွယ်တယ် median test တို့နောက်တစ်ခါ long test တို့ပုံမှန် intensity သွားထောက်မယ်ဆိုလို့ရှိရင်သွားပို့ပြီးတော့ခက်ခဲတယ်ပို့ပြီးအချိန်ယူရတယ်ပေါ့နော်အဲ့ဒါကြောင့်မလို့အဲ့လိုမျိုးတွေဖြစ်လာခဲ့မယ်ဆိုရင်တော့သူကတကယ်တမ်းပြောရင် median test တို့ long test ဆိုတဲ့မှာ intensity သွားထောက်တယ်ဆိုတာဒါလုံးဝမဖြစ်တဲ့တော့ဘူးပေါ့နော် intensity ဆိုတာဘာလဲဆိုတာကျွန်တော်ထပ်ပြီးပြန်ပြောရမယ်ဆိုရင်ကျွန်တော်တို့က database ကိုသုံးနေရအဓိကရှာလို့လည်အောင်သုံးတာရှာလို့လည်အောင်သုံးတဲ့ခါကျတော့ကိုရှာခြင်းနဲ့ fee တွေကိုဘာလို့ပေးထားရလဲဆို intense ထောက်ထားပေးရတယ် intense ဆိုတာကရှာလို့လည်အောင်ပြင်ဆင်ပေးထားတယ်လို့မှတ်ထားပေါ့လောလောဆယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့ခါကျတော့အဲ့ median test ဆို long test ဆိုမှာ intense သွားထောက်မယ်ဆိုလို့ရှိရင်အဆင်မပြေဘူး intense ရဲ့သဘောတရားအရ data feed တစ်ခုထည့်တိုင်းနောက်တစ်ခါထပ်ပြီး re-intensing ပြန်လုပ်ပါတယ်အဲ့အတွက်ကြောင့်ဘာဖြစ်နေလဲဆိုတော့တစ်ချိန်ထည့်တိုင်း re-intensing တစ်ချိန်ထည့်တိုင်း re-intensing ဆိုတော့ကြာလာလို့ရှင်server အတွက်ဒီ resource တွေက consuming ပေါ့နော် resource consuming အရင်များတဲ့ခါ server down လာတော့ဖြစ်လာနေတာပေါ့နော်အဲ့ဒါတွေပါကိုက source တွေတိထားဖို့လိုပါတယ် okay အဲ့တော့ကျွန်တော်မှာ test ဆိုတာထည့်လိုက်တယ်နောက်တစ်ခုကကျွန်တော်တို့ကဥမာထားပါတော့နာမည်မှားပြီးတော့ပေးလိုက်မိတယ်ထားပါကျွန်တော်ပြန်ဖြတ်ပြလိုက်မယ်နော်ခုနကဟိုဟာ order table student drop address ဆိုပြီးတော့ဖြင့်မယ်ကျွန်တော်အဲ့မှာ table student add မှာ address ကိုကျွန်တော်ကဘယ်လိုလုပ်လဲဆိုတော့ add iess အစားကျွန်တော်ကအဲ့မှာ add iess address မှာ add ies ဆိုပြီးကျွန်တော်ထည့်လိုက်မိတယ်ပေါ့နော်အဲ့တော့ကျွန်တော် describe ပြန်လုပ်ကြည့်မယ်အဲ့လိုလုပ်လိုက်တဲ့ခါမှာ add ies ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဘာပြန်လုပ်ရမလဲဆိုတော့ပြန်ရပါမယ်အဲ့လိုပြန်ပြင်မယ်ဆိုလို့ရှိရင်လည်းထုံးစံတိုင်း ALT က alter table ကိုပဲသုံးပါလေ။ဘယ် table ကိုလဲဆိုရင် student ဆိုတဲ့ table ကိုပြင်မယ်။နောက်တစ်ခါ CHANG chain C ဒီကောင်ကျတော့ chain ဆိုတာကိုသုံးပါလေ။ CHANG chain chain ဆိုပြီးတော့ဘာလို့ chain လဲဆိုတော့ ADDRES ဖြစ်နေတာကိုသူက variable type ပါပြန် chain လိုက်လို့ရတယ်နော်။အဲ့တော့လောလောဆယ်တော့ variable type မ chain တော့ ADDRES chain ကိုကျွန်တော်တို့ဖြစ် ADDRESS ဖြစ်နေတာကို ADDRESS address လို့ပြောင်းပါနောက်ဘက်က variable type က test နေနဲ့ပြောင်းပါအဲ့လိုပြန်ပြီး change လုပ်ရပါတယ် okay အဲ့ဒါဆိုရင်ကျွန်တော်ပြန်ပြီးနောက်တစ်ခေါက် describe ပြန်လုပ်ကြည့်မယ်ဆိုလို့ရှင် ADDRESS address တွေဟာတွေ့ရပါလိမ့်မယ်ဒါက column တစ်ခုချင်းစီကိုပြန်ပြင်တဲ့အခါမှာသုံးတဲ့ပုံစံပါ okay အဲ့တော့ဒါက database fee တွေနဲ့ပတ်သက်ပြီးတော့ပြင်တာ၄ဒါတော့အခုလုံးလုံးတဲ့တော့ table တစ်ခုတည်းကိုပဲကျွန်တော်တို့သုံးနေတာပေါ့နော်ကျွန်တော်တို့ဒီညမှာ table တစ်ခုတည်းမှာနောက်ထပ် table တွေထပ်ဆောက်တဲ့အခါတွေရှိမယ်အဲ့ table relationship ချိန်တဲ့အခါတွေရှိမယ် foreign key ထည့်တာတွေရှိမယ်ပေါ့အဲ့ဒါတွေကိုကျွန်တော်နောက်မှထပ်ပြောပြပါမယ်လုံးလုံးတဲ့ table ဆောက်တဲ့အခါကြလို့ရှင်တော့ကျွန်တော်တို့ပြီးခဲ့တဲ့အပိုင်းမှာပြောခဲ့တဲ့အတိုင်း table ဆောက်လို့ရတယ်အဲ့ table ထဲမှာ fee တွေနဲ့ပတ်သက်တဲ့ဟာတွေအားလုံးလည်းအစ်စ်တွေထပ်ထည့်လို့ရတယ်ပြန်ပြင်လို့လည်းရတယ်နာမည်မှားနေရင်လည်းအကုန်ပြန်ပြင်လို့ရတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရှင်းဆက်ပြီးသွားရမယ့်အပိုင်းက data entry ဘိုင်းဖြစ်ပါတယ် data entry ဆိုတော့ဒါဒီကျွန်တော်တို့ database ကိုdata တွေထပ်ထည့်ရမှာပေါ့ okay အဲ့လို data တွေထပ်ထည့်တဲ့အခါမှာထားပါတော့ကျွန်တော်တို့ဘယ်လို data ထပ်ထည့်မလဲချက်ကြည့်ကြည့်အောင်เนาะအဲ့တော့ပထမဆက်စချင်းမှာ data ထည့်ခြင်းနဲ့ဆိုရင် incrd insert ဒီကောင်က into insert into ဆိုတာနဲ့သုံးပါတယ်နောက်ဘက်က table name လာပါတယ် student students နောက်တစ်ခါနောက်ဘက်က value စီလာပါတယ်ဒီနေရာမှာ fee တစ်ခုချင်းစီကိုအကုန်လုံးဟို fee တစ်ခုချင်းစီကိုအကုန်လုံးဘယ်လိုပြောရမလဲ
အမှန်မှန်တော့ဒီ ID လိုဟာမျိုးကြတော့ primary key လေးဖြစ်တယ်auto increment လေးဖြစ်တဲ့ခါကျတော့သူကထည့်စရာမလိုဘူးဒါမဲ့ကျွန်တော်တို့က values နဲ့သုံးမယ်ဆိုလို့ရှင်တော့ဘာလို့လို့ရလဲဆိုတော့သူထည့်ဖို့ကျွန်တော် nas ဆိုပြီးနားဆိုပြီးထည့်လို့ရတယ်နောက်တစ်ခါကျတော့ဥမာထားပါတော့အောင်းအောင်းပေါ့အယူအန်ဂျီအောင်းအယူအန်ဂျီအောင်းဘာကြောင့်လဲဆိုတော့နာမည်ဖြစ်နေအောင်เนาะအဲ့တော့ဆရာโอเคနောက်တစ်ခါကော်မာခန်းနောက်တစ်ခါကျတော့ဒိတ်ပေါ့เนาะဒိတ်ကျတော့ကျွန်တော်တို့ကဘယ်လိုထည့်ရလဲဆိုတော့အမ် ဒီနားမှာဘာကြောင့်ကျွန်တော်နားလို့ထည့်တာလဲလို့ပြောရရင်ဒီကောင်ကသူကဒီတခုချင်းစီကဒီ fee တွေနဲ့တိုက်ပါတယ်ဒီနေရာမှာ id နေရာလာတယ်ဒီနေရာမှာ name လာတယ်ဒီနေရာမှာ address လာတယ်ဒီနေရာမှာ email လာဒီနေရာမှာ date လာတယ်เนาะအဲ့တော့လာတဲ့ခါမှာဒီနားလေးမှာဒီ fee နေရာလေးတခုထပ်ထည့်ပေးဖို့လိုတယ်ဒါမဲ့ auto increment ဖြစ်တဲ့တဲ့အောင်နားလို့ထည့်လိုက်ပြီမဲ့သူကတော့သူ student ဆိုပြီးကျွန်တော်ပြန်ကြည့်လို့ရပါတယ်အဲ့ဒါဆိုလို့ရှင်ကျွန်တော်တို့ခုနထည့်လိုက်တဲ့ID 1 အောင်အောင်လေးတန်းအောင်အောင် @gmail.com နောက်ပြီးတော့နှစ်ထောင်20စတဆယ်စတဆယ်ဆိုတော့တွေ့ရပါလိမ့်မယ်နောက်တစ်ခုကျွန်တော်ထပ်ထည့်ခြင်းလဲဆိုလို့ရှင်လဲအဲ့လိုပဲ insert into student ဆိုပြီးတော့ဒီလိုခွင့်စာကွန်မိတ်နဲ့လာပါတယ်အဲ့ဒီထဲမှာဘာကိုထည့်မလဲဆိုတော့ကျွန်တော်တို့ဒီတစ်ခေါက်တော့ ID ကိုကြော်လိုက်မယ်ထည့်စရာမလိုတဲ့အတွက်name address ဟုတ်ပြီနောက်တစ်ခါ email နောက်တစ်ခါ date ဆိုပြီးတော့ကျွန်တော်တို့ဒီလိုသွားမယ်ပြီးတော့ values ဆိုပြီးတော့သွားလို့ရပါတယ် values မှာ name က ထားပါတော့ hle လှ hle လှ အဲ့လိုထည့်မယ် okay comma နောက် address က hle ဟုတ်ပြီ နောက်တစ်ခါ email က gmail.com ဟုတ်ပြီ comma နောက်တစ်ခါ date က2/3/10/10 okay တော့ yyy လေးလုံး နောက်တစ်ခါ mmdd နဲ့တူတယ်ဟုတ်တယ်အဲ့ဒီပုံစံအတိုင်းထည့်ပေးရပါတယ်ဒါကသူတို့ရဲ့ date format ကအဲ့ပုံစံပါဟုတ်တယ်ပြီးတော့ဟိုရီးယားက၄လုံးထည့်ပေးရတယ်ပြီးရင် man လာတယ်မန်လာပြီးတော့ d လာပါတယ် okay အဲ့မှာကျွန်တော်ဒီလိုပိတ်မယ် ပြီးအနာကောက်လိုက်မယ်ဒါဆိုလို့ရှင်တဲ့ဒေတာဖြူဝင်ပါလိမ့်မယ်ဆိုလိုတဲ့ဒိတ်တွေကဒီမှာဒီနေရာမှာဒီပြောထားတဲ့ဒီ fee နေရာမှာကဒီကောင်ဝင်နောက်တစ်ခါအီးမေးနေရာမှာကဒီကောင်ဝင်နောက်တစ်ခါဒိတ်နေရာမှာဒီကောင်ဝင်လို့ပြောလိုက်တာโอเคကျွန်တော်အရှိသမျှကျွန်တော်ခုနထည့်လိုက်တဲ့ဒေတာတွေပြန်ကြည့်မယ်ဆိုရင် /star from နဲ့ပြန်ကြည့်လို့ရတယ်နောက်တနည်းရှိပါသေးတယ်အဲ့ဒီ insert into နောက်တနည်းရှိသေးတယ်အရင် ser ဒီ insert int ပဲထည့်လို့လဲဆိုရင် student ဆိုတဲ့တေပဲတဲ့ကိုဒီကောင်ကျတော့ဘာနဲ့တုံးလဲဆိုတော့ set နဲ့တုံးပါဒီတစ်ခါတော့ကျွန်တော်အဲ့နောက်ခောက်လိုက်ပါမယ်ဒါမဲ့အဲ့နောက်ခောက်တဲ့ခါကျရင်ပြန်ပြီးတော့အပေါ်ပြန်တက်လို့မရဘူးတစ်ချက်သတိထားပါဘာကြောင့်လဲဆိုတော့ဒီကောင်ကကွန်မန့်လိုင်းတစ်ခုမှာဒီဟာမပါမချင်းသူကကွန်မန့်အဆုံးသတ်တယ်လို့မယူဆဘူးအဲ့အတွက်ကြောင့်အဲ့လိုသွားလို့ရတယ်ပေါ့နော်ကျွန်တော်အဲ့မှာ set ဆိုပြီးတုံးမယ်ပထမဆုံးထည့်မှာဘာလဲဆိုလို့ရှင် name ထည့်ပါမယ် name ညီမာချင်းဆိုပြီးတုံးပေးလို့ရပါတယ်အဲ့တော့ name ညီမာချင်းမောင်မောင် MA UNG မောင် MA UNG မောင်မောင်မောင်နောက်တစ်ခါကော်မာခန်းနောက်တစ်ခါ name ပြီးတော့ဘာလဲဆိုရင် ADDISS address ညီမာချင်းဧည့်သွားပြီအဲ့အဲ့လိုမျိုးလေးပေါ့နော်အဲ့ enter ကမားခောက်မိတဲ့ဟာလေးပြဿနာရှိပါတယ်အဲ့ကြရင် control c ပြန်နှိပ်ပေးပါဖြင့်ပြန်ပြီးတော့ရေးပေးရပါမယ်ဟုတ်ပြီ insert into into student student set နော် enter ခောက် name ညီမာချင်း MA UNG မောင် ဟုတ်ပြီ comma ခန်း ADDISS ညီမာချင်း HLDN ဟုတ်ပြီ comma ခန်းနောက်တစ်ခါ address ပြီးသွားတော့ address ပြီးသွားတဲ့ခါကျ email နော် email ညီမာချင်း MA UNG မောင် @gmail.com ဟုတ်ပြီ comma ခန်းနောက်တစ်ခါ date ပါ date ပါ date ညီမာချင်း 2/3/2/3 man လာပါတယ်အဲ့တော့ 05 နောက်တစ်ခါ 05 ဒီကောင်က d လာပါတယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ queen page ကလေးပိတ်ပေးဖို့လိုပါတယ်
ဒီကောင်ကတော့ grade page ပိတ်ဆရာမလို့နောက်ဆုံးရရင်ဒါလေးထည့်လိုက်ရင်ရပြီဒီကောင်ကတော့ဗာ insert into student ဆိုတာ set ဆိုတာနဲ့တုံးပါတယ်အဲ့ဒါလည်းဒီတိုင်းဒီထည့်တဲ့ပုံစံတစ်ခုပါအဲ့ဒါကိုကျွန်တော်တို့ထုံးစံတိုင်းဗာပြန်လုပ်မလဲဆိုတော့ကျွန်တော်တို့အဲကျွန်တော်တို့ပြန်ပြီးတော့ select star from လေးနဲ့လုပ်ကြည့်အောင် okay အဲ့ဒါဆိုလို့ရှိရင်အောင်းအောင်လှလှရောမောင်းမောင်းရောအဲကျွန်တော်တို့ data entry လုပ်ထားတွေ့ရပါလိမ့်မယ်ဒါ data entry ဘိုင်းမှာကျွန်တော်တို့ဒီနေရာမှာအဲကျွန်တော်တို့ data ထည့်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့နောက်ဆုံး data ထည့်ထားတာဘာတွေရှိလဲကျွန်တော်အဲ့ဒါကိုပြန်ကြည့်လို့ရတယ်အဲ့ဒါကြည့်မယ်ဆိုရင် SQL CD select အာဘယ်လိုလုပ်ရလဲဆိုတော့ LEST less နော် INSERT insert ID ဆိုပြီးကျွန်တော်ကြည့်လို့ရတယ်ဒါဆိုရင်နောက်ဆုံးထည့်လိုက်တဲ့ ID ကိုပြန်ကြည့်လို့ရတယ်ဆိုတော့ last insert တဲ့ ID ဆိုတော့ဒီကောင်ကိုပြောတော့ auto increment ဘေးမှာရှိတဲ့3ပေါ့နော်အဲ့ဒါဆိုလို့ရှိရင် select last and insert တဲ့ ID ဆိုပြီးသုံးလို့ရတယ်နောက်တစ်ခါ noun ဆိုတာလည်းရှိသေးတယ်ဟုတ်ပြီနော်noun ကကြတော့ကျွန်တော် noun ကိုကြတော့ဘယ်လိုသုံးလို့ရလဲဆိုတော့ကျွန်တော်နောက်တစ်ခုကျွန်တော်ပြမယ်နော်အဲ့တော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော် insert into နဲ့ပဲပြန်သွားမယ် into insert into student student ဆိုပြီးတော့ name ပါမယ်နောက်တစ်ခါ addr address ပါမယ် email ပါမယ်နောက်တစ်ခါ date ပါမယ်ပေါ့နော် okay နောက်တစ်ခါ values value ဆိုပြီးတော့ name ကဟုတ်ပြီအဲ့တော့နောက်တစ်ခါ address က bzd နောက်တစ်ခါ add email လာမယ်နော် email gogo@gmail.com ဟုတ်ပြီကော်မာခန်းနောက်တစ်ခါဒိတ်လာမှာပေါ့နော်ဒိတ်ကြရင်ကျွန်တော်တို့ဘာသုံးလိုက်လို့ရလဲ noun ဆိုပြီးသုံးလိုက်လို့ရတယ်အဲ့ noun လို့သုံးလိုက်တာအခုလက်ရှိဒိတ်ကိုတစ်ခါလေးထည့်ချလိုက်တာပါဟုတ်မဟုတ်တစ်ချက်စမ်းကြည့်မယ်နော် enter ခေါက်လိုက်အဲ့ဒါဆိုလို့ရှိရင် data ဝင်သွားမယ်အဲ့တော့ကျွန်တော်တို့ select star from ပြန်ကြည့်တဲ့အခါမှာအဲ့မှာအခုဒီနေ့ဒိတ်ကိုတစ်ခါလေးတန်းပြီးတော့ထည့်ပြီးတာတွေ့ရပါလိမ့် noun ဆိုတဲ့စကားလုံးကအဲ့နေရာမှာသုံးပါတယ်ဒီနေရာမှာ noun ကကြတော့ तू ကပြန်တဲ့ခါကျရင် तू ကဘာဟောပါပြန်လဲဆိုတော့ date ကို time ကိုပြန်ပါတယ်ကျွန်တော်တို့အနေနဲ့အဲ့လိုပေါ့နော်ကျွန်တော်တို့အခုလောလောဆယ်ဒီ data fee ကပေးထားတာ date ပဲပေးထားတာကြောင့်မလို့အဲ့တော့ကျွန်တော်တို့ဟိုပုံမှန်တိုင်းနောက်တစ်ခုသတ်ပြီးသုံးလို့ရသေးတာဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ်ပြန်ပြီးတော့ပြမယ်နော် name address bzd ကျွန်တော်ဒီမှာဒါလေးတစ်ခုကျွန်တော်ပြန်ဖြတ်လိုက်မယ်နာမည်ကိုလည်းနည်းနည်းလေးပြင်လိုက်မယ်နော်အဲ့တော့ဒီနေရာမှာ noun လို့မသုံးကြည့်ရင်နောက်တစ်ခုသုံးတာ cur date ဆိုတာလည်းသုံးလို့ရပါတယ် cur date ပါ noun ကဘာကြောင့် noun ကြတော့ तू က date တခုတည်းမဟုတ်ဘူး तू ကဘာပါပေးလဲဆိုတော့အခုလက်ရှိအချိန်အထိပါ तू ကပေးပါတယ်အဲ့တော့ date တခုတည်းပဲပြောင်းကျင်နေဆိုရင် car date ဆိုပြီးသုံးလို့ရတယ် cur အမှန်မှန်တော့ current date ကိုပြောတာပါနော်ဒါဆိုလို့ရှိရင်ဒါလည်း date က date အနေနဲ့ဝင်သွားမယ်အခုတိုင်းပဲ date ဝင်လာပါလိမ့်မယ်ကျွန်တော်ဒီနေရာမှာ date တိုင်း value ပေးထားရင်ပိုသိတာလေဗျနော်okay အဲ့ဒါကျွန်တော်တို့အခုလောလောဆယ်လက်ရှိကျွန်တော်တို့လေ့ကျင့်နေဒီ MySQL SQL နဲ့ပတ်သက်တဲ့ဘာတွေလဲဆိုလို့ရှိရင် table ကိုဘယ်လိုပြင်မလဲနောက်တစ်ခါကျတော့ကျွန်တော်တို့ဒီ date တွေနဲ့ပတ်သက်တဲ့သီးသန့်တဲ့ဟာတွေနောက် last insert တဲ့ ID နဲ့ပတ်သက်တဲ့အပိုင်းတွေဖြစ်ပါတယ်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ပြီးကျွန်တော်နောက်တစ်ပိုင်းဆက်ပြီးတော့လေ့လာကြပါမယ်